ားလုံးပဲမင်္ဂလာပါရှင်။အမွန်ဒီနေ့ပြောပြမယ့် tip လေးကတော်တော်လေးကိုအရေးကြီးပါတယ်။ Reduce SIM card ကိုဘယ်လိုမှတ်ပုံတင်ရမလဲဆိုတာကိုရှင်းပြပေးသွားမှာပါ။နိုင်ငံတော်ကနေ mobile phone အသုံးပြုသူအားလုံးကိုမှတ်ပုံတင်ဖို့အတွက်ညွှန်ကြားထားရဆိုတာအားလုံးသိပြီးသားဖြစ်မှာပါ။ဒါဟာတကယ်ကိုကောင်းတဲ့အချက်ပါ။ဘာဖြစ်လို့လဲဆိုတော့မှတ်ပုံတင်လိုက်ပြီဆိုတာနဲ့ကိုယ်ပိုင်အချက်လက်တွေကိုကာကွယ်ပြီးသားဖြစ်သွားမှာပါ။ဒီတော့မိတ်ဆွေရဲ့ဖုန်းကိုအနာဂတ်မှာ mobile banking နဲ့ online shopping တို့ပါစိတ်ချလွန်ကျွန်စွာနဲ့အသုံးပြုနိုင်တော့မှာပါ။ကဲဒါဆိုအခုပဲမှတ်ပုံတင်လိုက်ရအောင်နော်။ဘာလို့လဲဆိုတော့မှတ်ပုံတင်ထားတဲ့ SIM card တွေအတွက်ဝန်ဆောင်မှုယာယီပြတ်တောက်သွားနိုင်လို့ပါရှင့်။ဒါပေမဲ့စိတ်မပူပါနဲ့မှတ်ပုံတင်တာရိုးရှင်းလေကူပါတယ်။အခမဲ့ဖြစ်ပြီးတော့မြန်မှမြန်ပြီးတော့အမွန်ကိုရံလည်းကူညီပေးဦးမှာလေ။ပထမအဦးဆုံးနိုင်ငံသားမှတ်ပုံတင်ကပ်ပြတော့ရှိရမယ်နော်။အကယ်လို့ဖုန်းထဲမှာမှတ်ပုံတင်ရဲ့အရှိတ်ဘက်နဲ့နောက်ကျောပဲ့ထားတဲ့ပုံမရှိဘူးဆိုရင်တော့ဓာတ်ပုံလေးအင်ရိုက်လိုက်ပါအောင်။ Uridu ရဲ့ 3G ဒါမှမဟုတ် 4G ကွန်ရက်နဲ့ချိတ်ဆက်လိုက်ပါ။ဒါမှပဲ SIM card ကိုမှတ်ပုံတင်နိုင်မှာပါ။လွယ်လွယ်လေးပါ Wi-Fi ကိုပိတ်လိုက်ပြီးတခြား Bell Mobile Hotspot နဲ့မှချိတ်မထားပါနဲ့။ဒီမှာလေးတွေ့ရဟုတ်။အခု SIM card ကိုမှတ်ပုံတင်ပြီလားစစ်တီးကြရအောင်။*666# hash ကိုနှိပ်လိုက်ရင် Uridu ကနေ SMS တစ်စောင်ကိုရရှိမှာပါ။အဲ့ဒါကမှတ်ပုံတင်ပြီလို့ပြောရလား။တင်ပြီဆိုရင်တော့အားလုံးစနေသွားပြီပေါ့။တကယ်လို့မှတ်ပုံမတင်ရသေးဘူးဆိုရင်လည်း link ပါတဲ့ SMS လေးတစ်ခုရောက်လာအောင်ပါလေ။ Okay, ဆက်လုပ်ကြည့်အောင်။မှတ်ပုံတင်လုပ်တဲ့အဆင့်တိုင်းမှာအင်္ဂလိပ်ဘာသာနဲ့မြန်မာဘာသာနှစ်သက်တာကိုယူနိုင်ပါတယ်။ Switch if you prefer English. ဆက်ပြီးမှတ်ပုံတင်ပုံစံကိုဖြည့်လိုက်ပါ။နိုင်ငံသားမှတ်ပုံတင်အမှတ်နဲ့မွေးဖွားခဲ့တဲ့နေရာတို့ကိုဖြည့်ပြရမယ်နော်။ကဲအားလုံးပြီးရင်တော့မှတ်ပုံတင်ကရဲ့အရှိန်နဲ့နောက်ကျောဘက်ပုံတွေကို upload လုပ်ပါ။အခုဆိုရင်မှတ်ပုံတင်တာပြီးခံနေပါပြီ။ Terms and conditions ကိုလက်ခံလိုက်ပါ။ပြီးရင် submit click ကိုနှိပ်တာနဲ့မှတ်ပုံတင်ခြင်းကိုလုပ်ဆောင်နေပါပြီဆိုတဲ့ message လေးရောက်လာမှာပါ။အားလုံးစင်ပြေသွားရင်တော့နောက်တစ်ရက်မှအတူပြချက်လေးကိုလက်ခံရရှိမှာပါ။ကဲဒါကတော့ဒီနေ့အမွန်ပြပြကျင်တဲ့အရေးကြီးတဲ့အချက်လေးပါပဲ။မိတ်ဆွေရဲ့ SIM card ကိုလည်းမှတ်ပုံတင်မယ်လို့အမွန်မျှော်လင့်ပါတယ်။ဒါမှ Uridu ကိုဆက်လက်ပြီးတော့မှစိတ်ချလုံထုံစွာနဲ့အသုံးပြနိုင်မှာပေါ့။အသေးစိတ်အချက်လက်တွေကိုတော့ Uridu မြန်မာ website ဒါမှမဟုတ် Uridu မြန်မာ Facebook page မှာဝင်ရောက်ပြီးတော့လေ့လာနိုင်ပါတယ်။ဒါမှမဟုတ်လို့ရှင်လည်း 234 ကိုအချိန်မရွေးဆက်သွယ်မြင်နိုင်ပါတယ်ရှင့်။ Bye နေ့လေးဖြစ်ပါစေနော်။ Bye